ယူဂျီအစိုးရကတော့နောက်6လလောက်ဆိုတော်လန်ရေးပြီးတော့မယ်လို့ပြောပါတယ်။အဲမပြောချင်မပြောရရင်တော့ဆိုဗီယက်ဟာတော်လန်ရေးပြီးသွားမှာကိုအယမ်းပဲကြောက်ပါတယ်။ဆိုဗီယက်ကတော်လန်ရေးကိုမပြီးစေချင်ပေမဲ့လူတိုင်းကတော့တော်လန်ရေးပြီးဖို့မျှော်လင့်နေကြပါပြီ။အချို့ကလည်းအောင်မြင်စွာပြီးဖို့အချို့ကလည်းဒီတိုင်းရက်သွားဖို့အချို့ကလည်းတော်လန်ရေးကြီးမှအောင်မြင်မဲ့ပြီးသွားဖို့ပေါ့။အားလုံးကမျှော်လင့်ချက်တွေရှိကြတာပေါ့လေ။အချင်းချင်းပြောနေတဲ့ဇာတ်ရည်ထဲမှာတော့ငါတို့တွေတော်လန်ကြီးပြီးသွားရင်မလုပ်မဲဆိုတာထည့်ပြောကြပါတယ်တော်လန်ကြီးပြီးသွားရင်ဖျားသွားမယ်ကန့်ကျင်သွားမယ်မာလာရှန်ကောစားမယ်တို့ပေါ့အချို့ကလည်းတော်လန်ကြီးပြီးမှရက်တော့မယ်ဆိုတာတော့မရှိပါဘူးအဲ့တော့လူတိုင်းလူလိုကတော်လန်ကြီးပြီးဖို့မျှော်လင့်နေကြပြီပေါ့ဒါပေမဲ့တော်လန်ကြီးကလွယ်လွယ်နဲ့ပြီးမလားမပြီးပါဘူးတော်လန်ကြီးတစ်ခုစပြီဆိုရင်ပြီးဖို့ကမလွယ်တော့ပါဘူးဘယ်အချိန်မှပြီးသွားလဲဆိုရင်တော့တစ်ဖက်ဘက်ကနိုင်သွားရင်ပြီးပါတယ်ဘယ်ဘက်ကမှလည်းမတိုက်တော့ရင်လည်းပြီးပါတယ်ဒါတွေကကာလအပိုင်းခြားတော်လန်ကြီးတွေပါတကယ်တော့တော်လန်ရေးဆိုတာတဘွားလုံးမွေးစားကနေတည်တဲ့ထီတော်လန်နေကြတာပါပဲဘဝတွေမဟုတ်ပါဘူးလူလောကကြီးတစ်ခုလုံးကတော်လန်ရေးတွေနဲ့ပြည့်နှက်နေပါတယ်နားရှုပ်သွားသလားတော့မသိပါဘူးခေတ်ဆက်ဆက်တော်လန်ရေးတွေရှိပါတယ်တိုက်ပွဲတွေနဲ့တော်လန်တာရှိသလိုအယူဆတွေဝါဒတွေကိုတော်လန်တာလည်းရှိတာပါပဲကြောက်ခင်မှာလည်းတော်လန်ရတာပါပဲတလိษံတွေကိုတော်လန်ပြီးလူသားတွေဥဆောင်နေရရကြတယ်လူသားတွေစတင်အုပ်ချုပ်တော့လဲကိုမကြိုက်တဲ့အုပ်ချုပ်သူဆိုတော်လန်ကြတယ်ဘယင်းတွေခင်မှာလည်းတော်လန်ပုံကန်ကြတယ်အဓိကတော့အုပ်ချုပ်မင်းလုပ်သူကိုမကြိုက်လို့ဖိနှိပ်လို့တော်လန်ရတာပါမြန်မာပြည်မှာဆိုရင်လည်းဗြိတိသစ်စနစ်ကိုတော်လန်တယ်အင်္ဂလိပ်ကိုတော်လန်တယ်ဖက်စစ်ကိုတော်လန်တယ်ဒီမိုကရေစီစနစ်ကိုတော်လန်တယ်ဆိုရှယ်လစ်စနစ်ကိုတော်လန်တယ်စစ်တပ်ကိုတော်လန်တယ်ဘာသာရေးခေါင်းဆောင်တွေကိုတော်လန်တယ်ဇက်တိုက်ကိုပဲတော်လန်နေရတာပါပဲတနတ်တွေဓာတ်တွေနဲ့တော်လန်နေမှလည်းတော်လန်ရေးမဟုတ်ပါဘူးအယူအဆတွေအတွေးခေါ်တွေပြောင်းလဲအောင်လုပ်တာကလည်းတော်လန်ရေးပါပဲငယ်တဲ့ကရိုက်သွင်းခံခဲ့ရတဲ့အယူအဆတွေဝါဒတွေကအစတော်လန်ရတာပါစလောင်းဘုံမတီးရတော့တင်းလာနေသပင်မညှက်ရတော့ဖျားဖို့မိမမတက်ရလို့ဆိုတဲ့အယူအဆတွေကအစပါမလိုအပ်တဲ့အယူဆအဟောင်းတွေပောက်ကရအယူဆတွေကိုအတတ်နဲ့လိုက်ပြီးတစင်ချင်းတော်လှန်ခဲ့ကြပါတယ်။ဆိုကရတီတို့ကွန်ဖြူရှက်တို့ဗုဒ္ဓတို့ကလည်းသူ့ခေတ်သူ့အခါကအယူဆအဟောင်းတွေအတွေးခေါ်အဟောင်းတွေကိုစန့်ကျင်တော်လှန်ခဲ့ကြသူတွေကြီးပါပဲ။ဒီလိုနဲ့တဖြည်းဖြည်းတော်လှန်ရင်တော်လှန်ရင်ကောင်းမွန်တဲ့အုပ်ချုပ်မှုလုံခြုံမှုတွေကိုဖော်ဆောင်ပေးနိုင်တာဒီမိုကရေစီစနစ်ဆိုပြီးလက်ခံလာကြပါတယ်။ဒါပေမဲ့တရုတ်နဲ့ရုရှားကတော့ပဲလက်ခံမယ်လေ။သူတို့ကကွန်မြူနတီကိုဘာပဲဖြစ်ဖြစ်အခုဆိုကဘာမှဒီမိုကရေစီအယူဆကအားကောင်းပါတယ်။ဒီမိုကရေစီဆိုတာကတော့အများကရွေးချယ်တဲ့အုပ်ချုပ်မှုစနစ်ပေါ့လေ။ချိုးရင်ကြတဲ့အားနေကြတဲ့ရှိနေပေမဲ့ဒီဟာအကောင်းဆုံးလို့ဖြစ်နေတော့သူ့ကိုပဲသုံးနေရတာပေါ့ဒီမိုကရေစီစနစ်လို့ခေါ်ပေမဲ့ကျင့်သုံးပုံကတော့တတိုင်းမီနဲ့တတိုင်းမီမတူပါဘူးအစဉ်ပြေတဲ့နည်းနဲ့လူရွေးပြီးအုပ်ချုပ်ကြတာပါပဲဒီစနစ်တဲ့ပိုကောင်းတဲ့ဟာပေါ်လာရင်လည်းဒီမိုကရေစီကိုတော်လှန်ရအောင်ပါပဲဆိုပြတော့ကသာအာဏာသိမ်းစစ်ကောင်းဆောင်ကိုလူစိုးအဖြစ်မြင်နေပေမဲ့တက်ထောက်ခံသူတွေကြတော့လည်းအဲ့လိုပဲဟုတ်မလဲဒီမိုကရေစီတဲ့ပိုကောင်းတာတွေလုပ်ပေးမယ်ဒီမိုကရေစီကိုတော်လှန်တဲ့တော်လှန်ရေးသမားကြီးအဖြစ်မြင်နေမှာပေါ့တလွဲတွေလုံနေလို့သာသူ့လူတွေကိုယ်တိုင်ကဆဲနေတာတော့တပိုင်းပေါ့လေအခုဆိုဒီမိုကရေစီကိုတော်လှန်တဲ့တော်လှန်ရေးသမားကြီးကအရှိတောင်အရှာမှာတော့အစဲခံရဆုံးဖြစ်နေပါပြီတကယ်တမ်းစင်ရင်အတိကျနေတာဆိုရင်တော့အာဆီယံနဲ့ဘယ်ကမလဲတကဘာလုံးပါတော့အစဲခံရဆုံးလူသားစုရကြရင်ရနေပါပါဘာလို့လဲဆိုတော့တစ်ဖက်ထဲကဆဲတာမှမဟုတ်တာနှစ်ဖက်စလုံးကတက်ညီလက်ညီဆဲကြတာဘူးအချို့ကောင်းဆောင်တွေကမှသူတို့ကိုထောက်ခံသူတွေကမဆဲကြဘူးလေဒီကအဘကတော့သူ့လူတွေကလည်းဆဲကြတာပါပဲဘာကြောင့်ဆဲလဲရှင်းရှင်းလေးပါလူတိုင်းကအာနာသိမ့်လို့ဆဲတယ်အချို့ကတော့အစာပိုင်းမှာအဘကိုမဆဲပါဘူးထောက်ခံကြတာပေါ့သူတို့တွေကြည်မရသူကိုဖမ်းပြီးအာနာသိမ့်ပလိုက်တော့ပျော်ကြတာပေါ့ဒါပေမဲ့အဲ့လိုပျော်တာကြကြမခံလိုက်ပါဘူးပျော်တဲ့လူတွေကိုဒလန်းဆိုပြီးတတ်ပါလိမ့်ဟောအသက်ခံရသူတွေကိုလည်းအဘကအကာအကွယ်မပေးနိုင်ပါဘူးတယောက်နှစ်ယောက်အသက်ခံရလည်းမဟုတ်ယာနဲ့ချီပြီးအသက်ခံရတာအဲ့တော့အဘကိုထောက်ခံရမှာကြောက်လာကြပါတယ်အရင်ကထောက်ခံထားတာရှိရင်လည်းအသက်ခံရတော့ပြေးတဲ့လူတွေပြေးရတာပေါ့လေစစ်တပ်ကဖမ်းရင်မှပထမဆုံးရိုက်ခံရမယ်နောက်ထောင်ကြမယ်နောက်သေးခြင်းသေးမယ်အဲ့လိုမျိုးမျှော်လင့်လို့ရသေးတယ်ဒလန်းဆိုပြီးနာမည်ထွက်လာရင်တော့အသက်သေးမှာပါပြီးတော့အဖမ်းခံရပြီးထောင်ကြတာမှလုံခြုံတယ်လို့တွေးပြီးအဘကိုဆဲကြပါလေ။အခုဆိုတိုင်းမီကအာနာသိန်းစစ်တပ်အောင်မှာအဘကိုဆဲရင်တဖြည်းဖြည်းညီညွတ်လာကြပါပြီ။အရင်ကဆိုတိုင်းမီကဒီလိုပဲညီညွတ်လိမ့်မလဲ။ဗမာနဲ့ရခိုင်ဆဲလိုက်၊ကချင်နဲ့ဗမာဆဲလိုက်၊မိုးစနီတွေကိုဆဲလိုက်။အချို့နေရာတွေဆိုဆဲယုံနေမကပါဘူး။တကယ်တမ်းတိုက်ကြခိုက်ကြအချင်းချင်းတော်တော်လေးကိုမညီညွတ်ကြပါဘူး။အခုတော့အဲ့ဒါတွေအားလုံးကဖေဖော်ဝါရီတရနေ့ရစပြီးတော့ညီညွတ်လာကြပါပြီ။အချင်းချင်းဆဲခဲ့ကြတဲ့အမှားတွေကိုလည်းပြန်ပြီးတောင်းပန်ကြပါတယ်။အမှားတွေကိုခွင့်လွှတ်ကြမွတ်စလင်တွေကိုကျူးလွန်ခဲ့တဲ့အပြစ်တွေကိုလည်းဝင်ချတောင်းပန်ကြနေအခုဆိုအားလုံးကညီညွတ်လာကြပါပြီ။ဘယ်သူကိုဆဲရမယ်ဘယ်သူကိုတော်လှန်ရမယ်ဆိုတာသိသွားကြပုံပါပဲ။ဒါဟာတော်လှန်ရေးရဲ့အသီးပွင့်ပါပဲ။အဲ့အချိန်မှာတော်လှန်ရေးပြီးသွားမယ်ဆိုဘယ်လိုနေမလဲ။ဘလောက်ပြောဖို့ကောင်းလိုက်မလဲ။မထင်ပါနဲ့။မြန်မာပြည်အကြောင်းမြန်မာတွေအသီးဆုံးမှာတော်လှန်ရေးပြီးတာနဲ့အချင်းချင်းပြန်ချကြအောင်ပါပါပဲ။နေချက်ကိုတော်လှန်ပြီးတော့လည်းအချင်းချင်းပြန်ချကြတာပဲ။2017စစ်တပ်ကအာဏာဆွန့်ပြီးတော့လည်းအချင်းချင်းပြန်စော်ကြတာပါပဲ။အခုတော်လှန်ရေးပြီးသွားရင်လည်းတည်ကြပါတယ်။အချင်းချင်းပြန်စော်ကြအောင်ပါပဲ။ဒါကြောင့်မို့ဆိုပြေကတော်လန်ရေးကိုမပြီးစေချင်တာပါ။ပြီးသွားရင်ညင်ညွတ်တော့မှာမဟုတ်ဘူးလေ။ဆိုပြေကမပြီးစေချင်ပေမဲ့တော်လန်ရေးမပြီးမချင်းဖျားမတက်ကန့်ကျင်မသွားလို့တစ္ဆာဆိုထားတဲ့လူတွေကတော့စိတ်ညစ်နေမှာပါပဲ။
ဘာပဲဖြစ်ဖြစ်အားလုံးညီညွတ်နေတာပိုကောင်းတယ်မို့လားဒီတော့မပြောချင်မှပြောရရင်တော့တော်လိုင်းရေးအတွန့်ရှိပါစေလို့ပြောလိုက်ပါရစေ။